ခရစ်တော်၌ရှလုံးညီတက်ချင်းရှိပါစေနေ့စဉ်မနေ့ဒေသနာစီစဉ်ကနေအားလုံးကိုကြိုဆိုလိုက်ပါတယ်ဒီကနေ့မနေ့အားလုံးနဲ့အလင်းပေးဝင်ငှခြင်းနဲ့နှုတ်ကပတ်တော်ခေါင်းစဉ်လေးကတော့ရှလုံးဆိုတဲ့စကားလုံးရဲ့အနက်အသိပဲနဲ့ဘလို့အသုံးပြုရမလဲဆိုတဲ့အကြောင်းကိုအနေငယ်ရှင်းပြချင်ပါတယ်ကျွန်တော်တို့တရားဟောဆရာတွေတရားဟောတဲ့အခါမှာပဲဖြစ်ဖြစ်ကျွန်တော်ဖះเจ้ามาတယောက်ကိုတယောက်လက်ဆွဲနှုတ်ဆက်တဲ့ခါမှာပဲဖြစ်ဖြစ်လမ်းမှာကျွန်တော်တို့သူ့မှာယုံကြည်သူအချင်းချင်းနှုတ်ဆက်တာပဲဖြစ်ဖြစ်ရှလုံးဆိုတာကြားဘူးကြမှာပါတချို့ကနားလေတယ်နားလေလို့ရှလုံးဆိုတဲ့စကားလုံးကိုသုံးတယ်ဒါပေမဲ့မြောက်များစွာတော့ခရိယန်တွေကရှလုံးဆိုတာဘာမှမသိဘူးအဲ့တော့ဒီကနေ့မနေ့မှာရှလုံးဆိုတာဘာလဲဘာအသိပဲလဲဘယ်လိုအသုံးပြုရမလဲဆိုတဲ့အရာကိုအနေငယ်ရှင်းပြချင်တာဖြစ်ပါတယ်အခြေပြုချက်ကတရားသူကြီးမတ်စာအခန်းကြီး6အငယ်24ဖြစ်ပါတယ်ထိုအရင်၌ဂိတောင်ဒီသာဝရဖျားအဖို့ရစ်ပလင်ကိုတည်၍ယေဟောဝါရှာလုံအမိဖြစ်မဲ့လေအာဘရိဇာသားဤနေရာဩဖရယွာ၌ယနေ့တိုင်အောင်ရှိသည်ကျင်းစာတအုပ်လုံးမှာရှာလုံဆိုတဲ့စကားလုံးကတမဟောင်းကျင်းမှာဆိုရင်ဒီနေရာမှာပဲရှိမယ်လို့ကျွန်တော်ထင်တယ်မြန်မာလိုဘာသာပြန်ထားတဲ့စကားလုံးမှာစကားလုံးဆိုရင်ပေါ့နော်ဘာလို့ဒီတနေရာပဲရှိရလဲဆိုတော့ရှလုံးဆိုတဲ့စကားကမြန်မာစကားမဟုတ်ပဲနဲ့ဟေဘရူးဘာသာစကားမို့လို့ဖြစ်ပါတယ်ဟေဘရူးဘာသာစကားကနေဘာသာပြန်လိုက်တဲ့အခါမှာငြိမ်သက်ခြင်းလို့အသိပဲရပါတယ်ထပ်ပြောမယ်နော်တေချာနားထောင်ပါရှလုံးဆိုတဲ့အသိပဲကဟေဘရူးဘာသာစကားရဲ့အတန်ထွက်ဖြစ်ပါတယ်သူ့ရဲ့အသိပဲကငြိမ်သက်ခြင်းလို့အသိပဲရပါတယ်ဒါကြောင့်ဒီနေရာမှာခုနဖတ်သွားတဲ့နေရာမှာယေဟောဝါရှလုံးဆိုတဲ့အသိပဲကပါလေဖယားသခင်ဒီငါတို့ဤငြိမ်သက်ခြင်းတို့မို့ဖယားသခင်ဒီငြိမ်သက်ခြင်းရဲ့အရှင်ဆိုပြီးတော့မှအသေးပဲတက်ရောက်ပါတယ်ဆိုတော့ဒီလိုလေးနားလည်လိုက်ပြီဆိုလို့ရှိရင်တော့တရားဟောဆရာတွေတရားမဟောခင်မှာပရိသတ်တွေနဲ့နှုတ်ဆက်တဲ့အခါမှာရှလုံးဆိုပြီးမှနှုတ်ဆက်တာတို့ဖယားเจ้าမှာတယောက်ကိုတယောက်လက်ဆွဲနှုတ်ဆက်ပြီးတော့မှဒီအစပြုနှုတ်ဆက်တဲ့အခါမှာရှလုံးဆိုပြီးမှနှုတ်ဆက်တာတို့အဲ့ဒါတွေအားလုံးကငြိမ်သက်ခြင်းရှိပါစေဆိုပြီးတော့မှနှုတ်ဆက်နေတယ်ဆိုတာနားလည်မယ်လို့ယုံကြည်ပါတယ်။ Okay ထပ်ပြောမယ်နော်။တယောက်ကတယောက်နှုတ်ဆက်တဲ့ခါမှာပဲဖြစ်ဖြစ်တရားဟောဆရာတွေပလင်ပေါ်မှာရှလုံးဆိုပြီးမှနှုတ်ဆက်တာပဲဖြစ်ဖြစ်အဲ့ဒါတွေအားလုံးကရှလုံးဆိုလိုက်တာနဲ့တင်တိရမှာကငြိမ်သက်ခြင်းရှိပါစေဆိုပြီးတော့မှနှုတ်ဆက်နေတာဖြစ်ပါတယ်။ငြိမ်သက်ခြင်းဆိုတဲ့အသေးပဲကိုတက်ရောက်ပါတယ်ရှလုံးဆိုတာက။ဘာနဲ့တူလဲဆိုတော့ကျွန်တော်မြန်မာလိုမင်္ဂလာပါဆိုပြီးမှနှုတ်ဆက်တာနဲ့တူပါတယ်။အာကျွန်တော်တယုတ်လိုပြောမယ်ဆိုလို့ရှိရင်တော့ဖင်အာတို့မဟုတ်နင်းဟောက်ဆိုတဲ့စကားလုံးနဲ့တူတယ်ကျွန်တော်လီဆူလိုမှာဆိုလို့ရှိရင်တော့ခွားခွားဆိုပြီးတော့မှနှုတ်ဆက်တာနဲ့တူတယ်ကျွန်တော်တရားဟောရင်လီဆူတွေကခွားခွားလို့ပြောတယ်တို့မဟုတ်တယောက်ကိုတယောက်နှုတ်ဆက်တဲ့ခါမှာလဲခွားခွားလို့ပြောတယ်တယုတ်လူမျိုးတွေလည်းဒီအတိုင်းပဲတယုတ်ခရိယန်တွေကလည်းဖះเจ้าသွားတဲ့ခါမှာလက်ဆွဲနှုတ်ဆက်တဲ့ခါမှာဖင်အန်းလို့ပြောရတယ်ဖင်အန်းဆိုတာငြိမ်သက်ခြင်းရှလုံးဆိုတဲ့အသေးပဲပဲတို့မဟုတ်တယောက်ကိုတယောက်တွေ့တဲ့ခါမှာနင်းဟောက်လို့ပြောတယ်နီဟောဆိုတာကဒီမယုံကြည်သူတွေတာ၍တုံးတဲ့တယုတ်စကလုံးပေါ့ဒါပေမဲ့ခရိယန်တွေတုံးတာများတာကဒီရှလုံးဆိုတဲ့အသိပဲတယုတ်လုံးနဲ့ဖင်အားဆိုတဲ့ဟာကိုတုံးတာပိုများပါတယ်ဆိုတော့တမချင်းစာထဲမှာဒီတမဟောင်းကလေဟေဘရူးဘာသာစကားနဲ့ရေးထားတဲ့မူရင်းကလေဟေဘရူးဘာသာစကားနဲ့ရေးခဲ့တာဖြစ်တဲ့အတွက်ရှလုံးဆိုတဲ့စကလုံးကိုဒီကနေ့တိုင်အောင်ခရိယန်အသင်းတော်တွေမှာအသုံးပြုနေတာဖြစ်တယ်ကျွန်တော်မြန်မာကျန်းစာမှာတော့တိုက်ရိုက်ဘာသာပြန်လိုက်တာပေါ့နော်တိုက်ရိုက်ပြန်ဘာသာပြန်လိုက်တယ်ဆိုလို့ရှိရင်ဘယ်လိုဖြစ်သွားမလဲဆိုတော့ငြိမ်သက်ခြင်းဆိုပြီးမှဖြစ်သွားမယ်ဒါကြောင့်ဒီရှလုံးဆိုတဲ့အသေးပဲကငြိမ်သက်ခြင်းသို့မဟုတ်ငြိမ်ချမ်းရေးစသဖြင့်အသေးပဲတက်ရောက်ပါတယ်တတိထားရမှာကတမကျန်းစာဒီတမဟောင်းဟေဘရူးဟေဘရဲဘာသာနဲ့ရေးတဲ့မူရင်းကျန်းစာမှာဒီငြိမ်သက်ခြင်းဆိုတဲ့ရှလုံးကအကျဉ်းရေ230ကနေ250အထိရှိပါတယ်ဘာလို့230ကနေ250လို့ပြောလဲဆိုတော့တချို့ရှလုံးဆိုတဲ့စကလုံးကလူနာမယ်မှာတုံးထားတာလည်းရှိတယ်တမဟောင်းကျမ်းမှာတချို့ရှလုံးဆိုတဲ့စကလုံးကဒီပါလဲအကျိုးအဆက်ကိုရတဲ့အခါမှာအဲ့ဒီစကားကိုတုံးတာတွေလည်းရှိတယ်ဒါပေမဲ့မြောက်များစွာတော့ရှလုံးဆိုတဲ့စကလုံးကတော့များတော့အဖြစ်တော့ငြိမ်သက်ခြင်းကိုပဲအဓိကပြောတာငြိမ်ချမ်းခြင်းကိုပဲအဓိကပြောတာဖြစ်ပါတယ်ဆိုတော့ဒီကနေ့တင်တဲ့ကျွန်တော်တို့သိရမှာကဒီရှလုံးဆိုတဲ့ညင်သက်ခြင်းကတယောက်ကတယောက်နှုတ်ဆက်လိုက်တဲ့အခါမှာရှလုံးပြောလိုက်လို့တဖက်သားကညင်သက်ခြင်းရသွားတယ်ဆိုတာထက်ဖယားသခင်ကိုယုံကြည်မှလက်ခံမှဒီရှလုံးဆိုတဲ့ညင်သက်ခြင်းတက်ရောက်လာမှာဖြစ်ပါတယ်
ကျမ်းစာထဲမှာဘယ်လိုပြောလဲကျမ်းစာအများကြီးဖော်ပြထားတဲ့ငြိမ်သက်ခြင်းနဲ့ပတ်သက်ပြီးမှအများကြီးဖော်ပြထားတဲ့ကျမ်းချက်ထဲမှာကျွန်တော်အချက်နှစ်ချက်နဲ့ခေါ်ပေးခြင်းနဲ့ပထမတစ်ချက်ကကြတော့ရှင်ဝံခရစ်ယာန်ခန်းကြီး14အငယ်29ငြိမ်သက်ခြင်းကိုတင်တို့နိုင်ငါထားခဲ့ဒီငြိမ်သက်ခြင်းဆိုတာဟေဘရူးဘာသာစကားနဲ့ရှလုံးပဲเนาะငြိမ်သက်ခြင်းရှလုံးကိုတင်တို့နိုင်ငါထားခဲ့ငါ၏ငြိမ်သက်ခြင်းကိုတင်တို့အားငါပေးလောကီသားတို့ပေးတကယ်တော့ငါပေးသည်မဟုတ်တင်တို့စိတ်နှလုံးပူပန်ခြင်းစိုးရိမ်တုန်လှုပ်ခြင်းမရှိစေနဲ့ငြိမ်သက်ခြင်းကိုလိုချင်ယေရှုခရစ်တော်ကိုယုံကြည်လက်ခံရပါတယ်အာမင်ဒါကြောင့်ယေရှုခရစ်တော်ကိုယုံကြည်လက်ခံတဲ့တင့်အထဲမှာငြိမ်သက်ခြင်းရှိတယ်ဝန်ခံရအောင်เนาะတင်ဟာယေရှုခရစ်တော်ကိုယုံကြည်လက်ခံတဲ့သူတယောက်ဖြစ်တဲ့အတွက်ငြိမ်သက်ခြင်းအရှင်ကိုတင်ယုံကြည်ထားတဲ့အတွက်တင့်အသက်တာမှာငြိမ်သက်ခြင်းရှိမယ်ရှလုံးအာမင်နောက်ပြီးတော့မှရှင်ယောဟန်ခရစ်ယာန်ခန်းကြီး16ငယ်33မှာတင်တို့ဒီငါ့ကိုအမိပြု၍ငြိမ်သက်ခြင်းရှိစေခြင်းကဤစကားကိုငါဟောပြောပြီးတင်တို့ဒီလောက၌ဆင်းရဲဒုက္ခကိုခံရကြလိမ့်မည်တို့တော်လည်းမစိုးရိမ်ကြနဲ့ငါဒီလောကကိုအောင်ပြီဟုမိန့်တော်မူ၏သခင်ယေရှုခရစ်တော်ကကျွန်တော်တို့ကိုလေလောကမှာအရာခက်သိမ်းအစဉ်ပြေနေမယ်လို့ဂတိတော်မပေးခဲ့ဘူးကျွန်တော်တို့ပြောခဲ့တာကလောကမှာကျွန်တော်တို့ဆင်းရဲဒုက္ခကြုံကိုကြုံမယ်တဲ့ဒါပေမဲ့စိတ်ချစရာတခုရှိတာပါလဲဆိုတော့ငြိမ်သက်ခြင်းရဲ့အရှင်ကကျွန်တော်တို့နဲ့အတူရှိတယ်တဲ့ဟာလေလုယာကျွန်တော်တို့ဘေးဒုက္ခကြုံတိုင်းကြုံတိုင်းမှာဖခင်သခင်ကိုညီမဆမယ်ငြိမ်သက်ခြင်းပေးမယ်ပျော်ရွှင်ခြင်းပေးမယ်အဲ့ဒါကိုပြောတာဒါကြောင့်အခုနားထောင်နေတဲ့ယုံကြည်သူညီကိုမောင်မတွေတင့်သက်တာထဲမှာဘာခက်ခဲဘာဆင်းရဲဒုက္ခကြုံလဲကျွန်တော်မသိဘူးဒါပေမဲ့ကြုံခဲ့သည်ရှိတော့မစိုးရိမ်နဲ့မကြောက်နဲ့ရှလုံးငြိမ်သက်ခြင်းရဲ့အရှင်သခင်ဟာတင်နဲ့အတူရှိတယ်ကျွန်တော်နဲ့အတူရှိတယ်အာမင်ဒါလောက်ဆိုရင်လို့ရှိရင်တော့နားလည်မယ်လို့ယုံကြည်တယ်နှိကုံချုပ်ရအောင်နော်ဆိုတော့ဒီကနေ့ပြောသွားတဲ့ခေါင်းစဉ်ကရှလုံးဆိုတဲ့စကလုံးရဲ့အသေးပဲကိုရှင်းပြယူမှဘယ်လိုအသုံးပြုရမလဲအာဘယ်နေရာတွေမှာအသုံးပြုလဲဆိုတာကျွန်တော်ရှင်းပြသွားတယ်ရှလုံးဆိုတာကကျွန်တော်တို့ဒီဟေဘရူးဘာသာစကားဖြစ်တယ်ဟေဘရဲဘာသာစကားပေါ့နော်အခုထိတိုင်အောင်ဂျူးလူမျိုးတွေအေးတေလာလူမျိုးတွေတယောက်ကိုတယောက်တွေ့တဲ့အခါမှာရှလုံးဆိုပြီးမှနှုတ်ဆက်ကြတယ်။ဗိမာန်တော်မှာရှလုံးဆိုမှလည်းနှုတ်ဆက်ကြတယ်။ဒါကြောင့်ဒီကနေ့ခရိယန်တွေကလည်းတချို့အဲ့ဒီစကားကိုသုံးတယ်။ကျွန်တော်လည်းတခါတလေသုံးတယ်။အာကျွန်တော်တို့တရားဟောတဲ့အခါမှာအာအားလုံးခရစ်တော်၌မင်္ဂလာပါ။ရှလုံးပါဆိုပြီးတော့မှရှလုံးပါဆိုပြီးတော့မှအားလုံးကိုနှုတ်ဆက်တဲ့အခါမှာတချို့ကနားမလည်နိုင်ပဲဖြစ်နေကောင်းဖြစ်နေနိုင်တယ်။ဒါကြောင့်ဒီကနေ့မနေ့မှာရှလုံးဆိုတဲ့စကားလုံးကိုရှင်းပြလိုက်တာဖြစ်ပါတယ်။ရှလုံးဆိုတာကအတန်ထွက်နော်။သူ့ရဲ့မူရင်းကဟေဘရူးဆိုတဲ့ဟေဘရဲဘာသာစကားဖြစ်တယ်အသေးပေကကြတော့ငြိမ်သက်ခြင်းငြိမ်သက်ခြင်းငြိမ်သက်ခြင်းရှိပါစေဆိုမှတယောက်ကိုတယောက်နှုတ်ဆက်တာနောက်ပြီးတော့မှကောင်းကြီးပေးတာလည်းရှိပါတယ်ငြိမ်သက်ခြင်းရှိပါစေလို့သူများကိုကောင်းကြီးပေးတဲ့အခါမှာရှလုံးဆိုမှပြောတာလည်းရှိတယ်ဒါကြောင့်ဒီကနေ့အသင်းတော်တွေမှာခရိယန်အသင်းတော်တွေမှာတရုတ်အသင်းတော်ပဲဖြစ်ဖြစ်ဗမာအသင်းတော်ပဲဖြစ်ဖြစ်ကျွန်တော်တို့ချင်းအသင်းတော်ကချင်အသင်းတော်နော်လီဆူအသင်းတော်ပဲဖြစ်ဖြစ်ဒီရှလုံးကိုတခါတလေသုံးလာတဲ့အခါမှာသင်နားလေရမှာကငြိမ်သက်ခြင်းကိုပြောတယ်ဆိုတာသင်အကျွမ်းမဲ့နားလေထားဖို့အင်မတန်ရေးကြီးတယ်ဆိုတော့နားလေထားတယ်ဆိုတာထက်ဒီရှလုံးဆိုတဲ့အရှင်သခင်ကဖယားသခင်ဖြစ်တယ်အာမင်သခင်ယေရှုခရစ်တော်ကိုမိမိကိုယ်တင်ပိုင်ရှင်ဖြစ်ယုံကြည်လက်ခံတဲ့အခါမှာအဲ့ဒီငြိမ်သက်ခြင်းကသင်အသက်တာမှာတက်ရောက်လာမယ်လို့ကျွန်တော်ခေါ်အားပေးခြင်းတယ်ငြိမ်သက်ခြင်းမရှိပဲဖြစ်နေလားယေရှုခရစ်တော်ကိုမီးဆန်းကြည့်ပါခေါ်ရင်ထူးတဲ့ဖယားဖြစ်တယ်အခုနားထောင်နေတဲ့မယုံကြည်သေးတဲ့သူရောယုံကြည်ပြီးသားသူတွေရောယေရှုခရစ်တော်ကိုမီးဆန်းလို့ရပါတယ်ယေရှုခရစ်တော်ဒီခေါ်ရင်ထူးတဲ့ဖခင်ဖြစ်တယ်အာမင်ငြိမ်သက်ခြင်းမရှိပဲဖြစ်နေတယ်ဆိုရင်ခေါ်ကြည့်ပါယေရှုဖခင်ဒီကနေ့တရားတည်တနာအားဖြင့်ကျွန်တော်တို့သိရတယ်ကိုရောဖခင်ဟာငြိမ်သက်ခြင်းရဲ့အရှင်ဖြစ်တယ်လို့တရားတည်တနာအားဖြင့်သိရတယ်ဒါကြောင့်ကိုရောဖခင်ကျွန်မကိုကျွန်တော်ကိုငြိမ်သက်ခြင်းပေးပါကျွန်တော်ငြိမ်သက်ခြင်းမရဘူးဖြစ်နေတယ်ငြိမ်သက်ခြင်းကပတ်စံနဲ့ဝယ်လို့မရဘူးယုံကြည်ခြင်းနဲ့ပဲရတာယုံကြည်ခြင်းနဲ့သိုးဝင်ကြည့်ပါအာအောဝယ်ငြိမ်သက်ခြင်းကိုရပါလိမ့်မယ်အာမင်ဆုတောင်းရအောင်ယေရှုတင်တဲ့ကိုရောဒီကနေ့မနေ့မှလဲရှလုံးဆိုတဲ့တမန်ကျမ်းစာတမန်ဟောင်းကျမ်းရဲ့ဟေဘရူးဘာသာစကားဖြစ်တဲ့ရှလုံးဆိုတဲ့စကားလုံးကိုလေ့လာခွာယူခွင့်ရတယ်ငြိမ်သက်ခြင်းအရှင်ဟာသခင်ယေရှုခရစ်တော်ကိုယ်တိုင်ဖြစ်တယ်ဆိုတာနားလည်ခွင့်ရတယ်ကိုရောဆက်လက်ပြီးမဆပါအသက်တာမှာငြိမ်သက်ခြင်းမရှိတဲ့အခါမှာဘုရားသခင်ကငြိမ်သက်ခြင်းပေးပါကျမ်းမာခြင်းပေးပါပျော်ရွှင်ဝမ်းမြောက်ခြင်းကိုပေးပါမိကြောင်းယေရှုရဲ့ချီးမွမ်းတဲ့ဆုတောင်းတဲ့အခါမှာကေဒင်ပိုင်ရှင်ယေရှုခရစ်တော်နာမအားဖြင့်ဆုတောင်းပါ၏ဖခင်အာမင်အရောက်ချင်းစီတိုင်းကိုဘုရားသခင်ကောင်းချီးပေးပါစေတော့